နုကချင်းကြံလိုင်ရီရမ်ဆိုင်ထမ်ပရိုင်မွန်ပွေတိုင်းတလိုင်နာတာအောင်တော့အလေးစွားတော့ဆမ်နော်နုကတော့ရတယ်လေမွန်ဖော်ကေကလင်ကတလာတော့တော့စိတ်မှန်ဟချမ်ကလမ်စွန်ကျုပ်ဧကပန်းပန်းနဲ့ပုတ်လိုက်မွန်တမောက KNU တော့ညံခွေတော့ပတော့ပခါကောတက်ပတော့နော်ကော်မတီချက်ချလော့ပါလပိုင်းချက်ကကိစီစွားကေမိုကရီဘရန်ကန်ကြီးချွန်ကမွန်ဒိုက်ဘီဆန်းနော်နော်ကောညေဒိန်ကွမ်းတော့ဟူတိုင်တော်မကဲတော့ပတော့ပခါမနော်ဒေါက်တာအောင်နိုင်ဦးဟီကလေးပိုက်ပိုင်းတော့ကောလေပွေတော့ပတန်သဘာကနာပလန်နော်ညေမွေကေပတ်ဟူဘူးမိုင်းတော့ကောဆမ်ကဟူတိုင်တော်ဟူမဟူကပလိုက်ပလိုက်မွင်ကောဟကုံဖကြေးချာဥပမာတော့ကောမောင်ထောက်ပန်းစောင်းနောင်ကြတာတို့ကလက်ရှိတော့ကျွန်တော်တို့ရတဖွဲ့အင်အားနောက်ကမာနာရဲ့ဒီမူစီဝါအနေနဲ့နေဖွဲ့ပေါ့နော်ဒီတို့တို့ဖွဲ့ဒီနဲ့ပေါ့မတို့ကလည်းရက်ကွက်ထမှာစီးတုံးထွက်တဲ့လူငယ်တွေရှိတယ်သူကျေပြန်လေးအတီးပေးတာပေါ့ကျွန်တော်တို့ဒါပေါ့ပေါ့ရတဖွဲ့အနေနဲ့အတီးပေးတယ်တို့တို့ဖွဲ့ကလည်းအတီးပေးတယ်အတီးပေးတဲ့ခါကျမှကျွန်တော်ဒီလိုလာပြီးတော့ဆေးဖြတ်ကုသနာနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ရတဖွဲ့အနေနဲ့ဟိုအရေးယူဆောင်ရမှုမရှိဘာမှစိုးရိမ်ရလည်းမရှိဘူးကျွန်တော်တို့တို့လိုအပ်တဲ့လူမျိုးရဲ့ခက်ခဲတွေကိုတတ်နိုင်တဲ့လောက်ကူညီမယ်လှုပ်ပေးမယ်အရေးကြီးတာဆေးပြတ်သွားဖို့ရည်ကြီးတယ်တို့ကိုယ်တိုင်ကာရကန်ရှင်ကစိတ်ဘယ်လိုကောင်းမဲ့ဟိုစိတ်ပါဝင်သားတဲ့စိတ်ရထက်တန်တဲ့သူကျွန်တော်တို့ကဝမ်းဘယ်လိုကောင်းဝမ်းမြောက်ဝမ်းသာကူညီမယ်လှုပ်ပေးမယ်နောက်တော့ကပြီးတော့တို့ကနေတစ်ဆင့်လည်းတခြားလူတွေလည်းငါတို့တော့ဖြတ်ပြီးသွားပြီကွာငါတို့ကအရေးယူလည်းမခံဘူးဘောနော်အရေးယူမခံငါတို့ဆေးပြတ်သွားပြီဗျာညာသူအဲ့လိုလေးတွေကျွန်တော်ကြေပြန်လေးဖြစ်အောင်တော့ကျွန်တော်စ조사ပြီးဆောင်ရနေပါတယ်အခြေအကြောင်းတော့ကောတောင်စတိုင်းကကျွန်တော်တို့ကတော့ placement မပလမ်ကုံကပရင်ကပ်ကိုင်စကော့တော့ placement ခရိုင်မပလမ်တော့တယ်ပပတော့မလို့နှမ်းဘန်ကကြော်တာကိတောက်စစ်တင်ပါအခြေထမကလန်ရေပရာကောမနေ့မတလိုက်အသေးနောကတော့ placement ကွမ်းတော့ကောထောက်ပန်းစွန်ပိုင်လခကီနောကကုံမတွေ့ကြဥပမာတွားရတဲ့မွန်ကောထောက်ပန်းစွန်ပိုင်လခတကီနောကောကိုတိမ်ကြတဲ့ကျွန်တော်တို့မန္နာရဲ့အဓိကရည်ရွယ်ချက်ကမွေးစေဝါစန့်ကျင်ရေးပေါ့စန့်ကျင်ရေးဆိုရင်ကျွန်တော်တို့စန့်ကျင်တဲ့အတိုင်းမှာဘလူနီးနဲ့ဆိုမသုံးစမ်းတဲ့စန့်ကျင်မှုတွေအီမူဝါရနဲ့ကျွန်တော်တို့တွားတယ်။ဒါတော့ဆီဆွဲတဲ့လူနာတွေအမှန်တကယ်ဖျက်ကျင်နေဆိုရင်ကျွန်တော်တို့လူလူလာလာကိုညီပတ်မှုဝေးဖို့ဆန္ဒရှိတာ။ဆီဆွဲတဲ့လူလာရင်ကျွန်တော်တို့စိတ်တဲ့ကိုယ့်ရဲ့ညီကူမောင်နှမပုံစံမျိုးနဲ့ကိုညီပတ်မှုဖို့။ရောညီမေကလုံးမတဲ့ဟုတ်ဘူးမိုင်းတော့ကရောဆော့ကနားကနန်းတော့ကရက်ဟာကြံတော့ကဲတာရီတော့မနေ့ဆုံးကြောအူမိုင်ညံကအွန်ကြဲကလည်းပတ်ပတ်မှန်ဟာကြာနာတော့ကိချခါမ်နဲ့နုကကုံစမုတ်မွန်လေးတမိုင်ကုံကဟုံကောပညာစွန်မွန်တော့ဘန်ကလွန်လောင်ပေါ်ဆိုင်ကလာပရင်ကောပညာချက်ကအွန်တရိုင်အူမိုင်ဂျမိုင်ပွိုင်းတော့ကံလေအကဲရဟမုနောစမုတ်တော့ဆုံးကြောမဟူမိုင်ကလိုင်းတော့ကနာမတူတူဝဲတဲ့တော့ကိုတိမ်ကြတဲ့တော့အလေးစွားတော့ဆဲမလို့နုကတော့တဲ့ဒိမွန်ဟချမ်ကလမ်ဆန်ချိုဧကပန်းပန်းဖောက်ကေကလင်းပအပ်ကတလာတော့စိတ်မှန်နဲ့အတော့ကတော့တဲ့ဒိမွန်နေမ်ချော့ပွိုင်းဒိကတပနန်ကမ်ဆမ်ကဌာနလေးစွာဆဲမကစ်လို့တော့တော့ကဟေတော့ဟမိုကရီပရကမလွန်တော့ပနုကတော့ဆဲမလို့ဧကမွန်လကရာငိမ်ဆန်ကလမ်ကစွာကေကလင်းပအပ်ကတလာတော့ဟချမ်ကလမ်ဆန်ချိုဧကပန်းပန်းနေမောင်နေမနုံကလည်းနုကရင်လေးစောတော်ရဒိမွန်ဟမ်တော်ကေတမ်ကေရအဒေါကတော့ညတော်ကလင်ကဟချမ်ကလမ်ဆန်ကျုဧကပန်းပန်းနော်ကနုကပွိုင်းဒိန်ကြိုက်ပရပကရာကလမ်ပွန်ကျုဧကနေမ်တော်တော့တေတိုင်ဆဲမလောကလိုင်းအတ်တော်ကမ်ရပန်းပန်းလေးစောကလင်ပအပ်ကတော့တနော့ဟမ်ကတိဖူမေကလပဒညံကေဆုံကလကကမ်ညံကေကလင်ချပ်တော်တရတော်တော်ဒမ်ဒမ်ကကလေညီကမာရမ်ပန်းစမပငိုင်ဥအောင်နိုင်မူဟမ်ရအဒေါ်ကကရန်ဟကုံးရင်တလိုင်းဖွယ်မိုင်ချေဆိုင်ဟူရင်ကပ်ကတဲ့တော့လေးစွားဆဲမလောအလေးမွန်တဲ့မိုင်ကราวချုကော့ဧကပန်းပန်းကတဲ့တော့ပနန်တော့ဆဲမကစ်လောဘတ်ပွန်ချုကော့ဧကပန်းပန်းနေမနောဟီကလစ်မောက်ပါလောရအကရာပုတ်တဲ့မွန်တမောက်ခါ KNU တော့ညံခွေတော့ပတော့ပခမန်ကတက်ပတော့နာလောဟကုံးချက်ချလောမူပုတ်တော့မှုသမိုင်းကပုတ် KNU မဖြစ်လို့စကြိုင်ဘတော့ပွိုင်းတော့တက်ပုတ်ရိုက်တန်းဆောတော့ပေါ်နေစကောက်ဒိတောက်စတင်ပါချွန်ငေါ်ချာမှုတော့တော့ကလောင်ကိတောက်စတင်ပါချွန်ငေါ်ချမောကပုတ်တော့မှုသမိုင်းကပုတ် KNU တောက်စမတော့ညတော့နေမောင်ဘတော့တက်ပုတ်တဲ့ညာငေတော့ပတိုက်ပခတ်ပလွန်ကချက်ပဲအစိုက်ကလိုင်းညစကောက်တော့မမောလပိုက်နဲ့ကညတလေရင်ဒေဆာကပိုက်တလန်ပတ်ကြတော့ကော်မတီချက်ချုံမှုတော့ကိုတိုင်ကြတဲ့ပစနာနာပစနာနာတဆိုနီကဟဘုဆိုမပေါ်လေကွာဆိုပြပွဲမိကနုကမွေကတ်မလာမမိကချတ်တော့ပေါ်ထားရတာဒီလေးပို့ကတခါကိုမောအဲတခါအဲ့တေ
ตั้งโมเกตั้งทุกจอดพอนตั้งโมเลยโมก็อะไรที่ที่นัดดับสกัดเกตักยาปอบปลอกเกรียงเลยเกรียงอันมวยไปเกรียงปุยอันมวยไปปุยนู่นตัวเด็กยังเวปอนปุ่นยังก็เอตับยังมีทอยบ่ยังเวจ่าปอนยังก็เอทอยเปลี่ยนอากลางยังก็อะไรยังก็แต่ก็อะไรห้ามเลยยังก็แบบเก่าเศร้ามันจุดเบี่ยงกระปั้นจัดๆลดมันอ่านเลยเนาะแต่โมเกเบี่ยงเกทอยต่อบ้าตอบนักเตะปอกกรมตีโมที่เกชักปลายเกฮัลโหลนั่งเกฮัลโหลนั่งเกช่างปลายยี่ก็มาที่แกกับปูกับปุยแต่เจ้าจันมิดเดิมด้ามดูเคยเลยเกช่างมารอบนะปนปูตะเนาะพัดกันนั่นหลังตอนก่อนคนตักพัดต้นหมอนเร่งบ้านหลังก็ไม่ดังดอกก็พัดต่อว่าคาคุยเชื่อแบบนี้สกอตต์ดอกบัวเชื่อแบบปนีปนหยับก็ตอบแบบละไปต่อเกิดเรื่องตังตกจอดปนตังหนูก็คือเต็มไปนะสวัสดีโมกรีเปรียก้อนจีจอนก็มันได้บีสังลอนหนูก็ยี่ตีซาต่อเต็มต่อมาไงตอบตัวประคามานองดรไอนายูฮีกลิบแล้วดังไกลก็ได้เมตุบจอดทับปักหรือจมตัวสวักเกหมกริเปรียกมันได้บีเอราวตัวชนะหนอก็ยังเวเตเตยทับปักเจบีสังลนคนได้แรงกำลังปะไตตายมองก็ฮัจจ์แต่งเปรเพลเชียทอยาร้องดอกก็จมดงัวจิตฮัตเต้าเซตเดมบาก็กลัวหน้าหล่อปัวทรงกลาอัตเต้ยเศร้ามาคานายตัวหยาชีลอยเต็งเจียงก็ดรไอนายูห้อมไก่นาหล่อได้โดยเต็งเจียงหนอก็หนูก็กลมสมุดหมอนยาตะหม้อประกงปกีเหล่าตัวกลมประตอนาปัวทรงกลาดอระมัญญาโฮเตได้หมู่ปรามเตด้าบีเอราวตัวก็บีสังโลนหนอก็ฮอดหนูก็ตองมองใจได้ลำยามได้แม่หมัวกิเชียก้อนจีมันเตสะก้นได้แรงต่อหมกกรีเปรียหนอก็ยีเตสะต่อหูเต็งตัวปูแกเตตอประตอประคามานงก่อนแลด็อกเตอร์เอานายอูฮีกลิปไปไปนาหล่อด้าก็มันได้บีสังโลนเอาก็สวักยีเตซาต่อมุกุนพ่อเลยหูมัวปุ๊บีให้กุดมาเตก็ปุยเป้าสเปแวเนมดอกเก่าก็สวักเก็บลำปลายนดเก็บหาเฮียงดะไซเนาะยีได้ดับเปลเลอร์ลอยเต็งเจริญสาวเตสนามีไอชายห้อมไก่นาดะก็มันได้บีสังโลนเอาก็สวักเก็บไซกราวนายรอนรอนเนมตัวสหทัตลีตัดเลงเอาก็สวักเก็บไปเปล่าก็เด้งไกรก็ปนโจซอนตะหมอกล้อมเด้งเซมก็ปนจูซอนตะหมอกล้อมได้ไม่ก็จอกตะหมอกล้อมรอนรอนิมร้องก่อเลยอดอลุยเต็งเจียงหมกบาหล่อเนมนะอดอตัวได้ได้มอนอสุยมณีเล็บลุยพลอยตอนมาจะแม่เจ็บนามโนสกับฐานะเปรียงปัญญาตัวได้ได้มอนหอมนะพี่เนี่ยหนีท่ายาสวยสาตามยาวยียานโนหาสวยอกุสิโนกูเสกูโจบิโรยานโนบีนีบาเราตายเงบีพิปาเรเนาะอกุสิโนพี่เนี่ยหนีท่ายาเลยเบเซมิวเนี่ยพอมาเลยเบนิสินเนี่ยมีตมิวเนี่ยนมิวเนี่ยตูบิโรโลเคเดอพอมากุสิโนเนาะยานโนบีนีบาเราปีตัวบีลุสุยามาพิปาเรสาตามยาวเดียนเอาเลยมีลาบีลุอย่าเปลือยมาเปล่าเลยปากกอกอาจารย์ในหัวเล็บลอยต่อยเด้น้ำพัดนอนเด้ฮักก็มาเหลือซอยตัวกอมยีเดินกวนก็อาจารย์เผยอาจารย์เบิกพันก็สะหดมันตัวฟองตัวต่อยยังก็เลยปล้นหลอดมันก็เรื่องตลอดงานนู้ไก่ละบริญญาโทสุตารอคุณเดียห้ามมองตะโกก็ก็มองดีดาตาดาวชาบาดาวเดินโทนุ่งเสียจะรักก็ต้องก็จะไรดีดิเชื่อโนบันอีกเรื่อยหนึ่งนักล่าเนี่ยหนึ่งที่มาไปเรื่องหัวเลยเมย์มาเสียงบูริบเลยเมย์มาเสียงบูลูกวงมองในลึกมองกับหน้าคือในมองก็เมย์ลูกเล็บลึกมองลูกเล็บมันเอาเยอะดีกว่าเนี่ยรังก็จะรังอองเจ้าตอนตอนลงน้ำบ้างกับจราโนนูหอมเด้ดอกตัวได้ดังมวนก็มันอ้องฉันในหลอดปล่อยจะจิตกระดับกลอมร่างก็ได้อะไรก็ไม่ดังทำไมตัวได้ดังมวนเนาะมันอ้องฉันในหลอดไหลออกนกเกิดตายมันเกิดละตัวกลายสะแพงซอกลอเปรียงบ้าหล่อมเป็นเลิงบ้าจะมวยปวกลอมเนาะก็เปรียงกลับได้หมกรีบเรียบ้านาสักซอกก้นได้แรงต่อมันตัวก้มรอมเนมก็แหวงหมอรงหักก้มยืนเอฟซีต่อแต่งการกีตัวดอกก็จะหมดงัวจะมัวหัตเต้าเซตเต็มบาก็ประเทศน่าหลุดลงตราดะสวักปูกุมหรมนกเป็นหลังบ้าจมูกหัวกลมเนาะเกิดต่อมานก็นี่ได้ดับสมดายก็ไม่เดินอุทินจอก็นี่ก็กระสับก็ไม่เดินต่ออังสันสุจีดอกเรียงตะลังหรอกก็สบายจมูกสมเต็มผมไม่เสกนักกรรมใช่ไงนายก็เหลือซอยก็ไม่เดินสวักฮักกุมหรมหัวก้นฮักกาก้นดังแรงดอกเกิดป้าลิบมันพออดก็แต่กับอาจารย์อ้ามังเนมกรรมนายก็ตับปนันทำไมตอนเลย
Pam hapak mo banan ngon na ga, nyang gata ga po may prahman gam. Daga klang dara prindung guan ngon na, nyang gapa song ala po yin lagu ga amod nok mong no, chuh mak lop daga lalung tara ko nem ra. Tadiao ang gero ha, yore taro gu matay ne, no, taro gu lamat thubi mo pidi yi, tichat taro gu matay ne. Ni chak ka pala suro, nang yi suni le kha jayi, taro gu paong gu piwa, taro paong gu lo re. Terus bangun tu melayu busuye, tenangan lontar dia tenang usianya ni ama edit terkuat edit dulu dulu, cara aje aje, tu tenangan mereka sih mana ni caya melayu ni. Tawaro miji miji ni cara ni edit kami sabi doma jangan letak langgan ini. Naga kelantara UMFC kanu hamde, muda dah pak cuma to terpon buh alim deng, hukum asam yang kepa lip kelantar kam. Nhàng gỡ lọi gỡ bàng bà lùng của mình đơn đâm đâm chết chết màn gỡ lệ chắc lần hãy chàng áp lôn nốt cách lần gỡ rách. Tâm ăn gái đó bảo chú ra đi ra rồi tâm này ngàn lô tay bà đấy. Nhưng hai gì cũng chá xì này bộ nó tâm này ngàn lô chứ khai giá xì gì thế mà tớ rút lại bảo mà thêm mẹ nó tớ rút của chàng thai yên. Tâm bó đó tâm này ngàn lô nhưng hai gì xù ra rồi mà phía này nó bộ phụ trực quá thì tớ gọi hôm mà tay quay phía này nó đã nhưng hai gì xù ra đấy bèm chi bú. Anggaru di NCC di mana? Tersebut lo anggaru ni tu baru sunyi lah ni. Di yakinnya ini, nak pelau, na DNA boleh, DSLF DNA, nak buka MNDAA. Eh itu buat go, suaya pegang dalam kamu. Na di mana? Lepas tu di mana? Bapa Abu sudah terus dalam kamu. Canggah perang terpon polim dan MCA kau tay. Soak ở chơ bài xoay gloi gà, nhì ta là dành MRPC đó. Đôi gà tạo sự tìm bà ọt nọ, nãy gà hạ cung dưỡng FC tôn thơ bà lần em nốt, cứ tèm kết rác. Soak sơ tà hà nọ, tòa chào gục là đã áo. Chị chọn lại hình rèm xoay, nụ có tham răng TV, lại có mong chơ mẹp chọc ngồi chọn đá. Họt nụ có xa hỏi bê lo chị chọn bùi tạo gó, tăng cùng phùm lòn đã áo.